奥涅路。上边都有些那 video 透露一段，古塞尔斯兰古苏克明啊，神勇快比，来到本地一座阿扬乌亚古尼的，要么个旁边，哈达 fancy video 世界的脑松子文看古，神话伊拉东子样尼个亚古开家吧嘞，其实干嘛咯？得有上图面，东子，谁的米呢？你以为来路个把问得有上家了吧？其实干的嘛咯？得有上谁的米个？要个啥子有个得有上他了吧？好，สกาบอกเลยไปเราปองมามาไปโหได้แม่ไม่กลีแฮมแบลูมิวมาเข้าไปเนี่ยด่าโหเนเน่ยาวจ้าสั้นๆอะลูกข้ามามาโหแตนมิวป่ะเนาะอะลูมิวลีจอบเย็ดเดะปีว่าปองงานดีลูมิวโหเนเน่ยาวจ้าลีสั้นๆบวชทาราสุโรลีอะลูกยาวจ้าลีลูแฮมแบลเนี่ยบอกดีแล้วเชียร์สามเดือนไปยาสั้นลูลีบอกปุ่นตึงยีโซเนี่ยป่ะเนาะแม่ปุ่นตึงยีโซเนี่ยแต่เป็นมาอุดมส่งเด็กกาลีป่ะเนาะอะลูกกูไรอะไรกาลีลูสั้นยันเนี่ยป่ะเนาะอะลูกโหดีจะลีลาพี่อะไรขามาเลยยังใจเด้ที่ที่อาป่าวันนี้อาจารย์เนี่ยอะไรตะเกียวเราเปลวอะไรเส้นบีบอะไรเดี๋ยวในเดียวนี้เดียวมาจะเที่ยวสังเบียจ่ายบ่เนาะที่กาลีตัวไปเป็นเส้นบีดาบ้าแต่เรากาลีจะอะไรกาลีจะอายาเราจังเดนเราพี่อามาบ่เหรอเที่ยวสังทุ่มยังก้าปริตกูกาลีจะมีส่งเช่าพี่จินิดลูยามากับบ่จะวิดีโอสักก้าวใหญ่หนี้ยินยินยันเลยลูกคุณลูกพี่บ่เลยဒါတော့ဒုတိယမြောက်ကပါเนาะရှေ့မှာကျွန်တော်ရိုက်ထားတာအင်္ဂလိပ်လူမင်းမိုးမြင့်အောင်ကျွန်တော်ပါเนาะအဲ့ဒါတော့ drama ကလေးတကားရိုက်ထားပါတယ်ခင်ဗျာဒါတော့ကျွန်တော်ရဲ့ဒုတိယမြောက်ကပါเนาะဒီဒုတိယမြောက်ကတော့ fancy ဟာတာအဲ့လိုကားလေးရိုက်နေအောင်ခင်ဗျာကျွန်တော်ကတော့အစ်စ်ဖြစ်နေရောလေဟိုပေးတဲ့ကိုဘယ်ရပဲချပြချပြအစ်စ်ကတော့ဖြစ်နေမှာပါဗောเนาะဘာမှလည်းကိုကမလို့ရသေးဘူးဆိုတော့အဲ့ဒါတော့ကျွန်တော်လုပ်ချင်တာကတော့အဲ့လိုအမျိုးစုံပါเนาะအဲ့လို taste မျိုးစုံသွားတဲ့စကားလေးတွေကိုမတူအောင်တော့ကျွန်တော်လုပ်သွားမှာပါခင်ဗျာ။ကားကတော့ရှိုင်းင်းတွေကိုရီးနေတာ။ဒီနေ့ဆိုလည်းအဲ့လိုပဲလုပ်ရှင်ရောစင်းနေရောအိမ်ထဲမှာစင်းနေရောဆိုရင်ရှိုင်းနေင်းတွေကိုအဲ့လိုအမအမကိုရီးရင်းတွေကိုရိုက်နေတာဆိုတော့ဟိုတော်တော်ပျော်စရာကောင်းပါလေ။ရိုက်တဲ့အချိန်မှာပျော်စရာကောင်းတယ်။တကယ်ထွက်လာတဲ့ခါကျရင်လည်းတော်တော်လေးပေးသက်တယ်နှိမ့်ကြိုက်မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာ။ဟုတ်ညီမအနေနဲ့ဆိုဗီဒီယိုကညီမတစ်ခါမှမရိုက်ဘူးပါဘူးဒါပထမဆုံးပါညီမအနေနဲ့ဗီဒီယိုကပထမဆုံးကပေါ့နော်အာရိုက်ဖြစ်တဲ့အကြောင်းကတော့ကိုထူးမြရောပြီးတော့ဒီချယ်မိုဘိုင်းနှင်းစီရောညီမလေးကိုဒီကာရက်တာနဲ့လိုက်တယ်ပေါ့နော်အဲ့တော့ညီမလေးဝင်ပြီးတင်းဆောင်ကြည့်ပါလားဆိုလို့ဟိုခေါ်တဲ့အတွက်ကြောင့်ပေါ့ညီမရိုက်ဖြစ်တာပါရှင့်